Okay, အခုတစ်ခါမှာတော့ကျွန်တော်တို့ကွန်ပျူတာကဒီ Windows 10မှာဆိုတော့ this PC ပေါ့နော် Windows 7နဲ့သုံးနေတာဆိုရင်တော့ my computer ပေါ့အဲဒီအကြောင်းကိုပြောကြမယ်ပေါ့အဲ့ဒါဆိုရင် this PC ကိုကျွန်တော်တို့မောင်းနဲ့လက်ညှိုးဘက်ကတိုင်ပြီးတော့နှစ်ချက်တောက်ပြီးတော့ဖွင့်လိုက်မယ် Okay အဲ့ဆိုရင်ဒီလိုပုံစံလေးတက်လာမယ်ပေါ့နော်This PC ထဲမှာကျွန်တော်တို့ဘာတွေပါသလဲဆိုရင်မူရင်းအဖြစ် main store နှစ်ခုရှိမယ်ပေါ့နော် main store နှစ်ခုရှိမယ်ဒီမှာ C ခန်းနဲ့ D ခန်းဆိုပြီးတော့နှစ်ခုရှိတယ်ပေါ့ကျွန်တော်တို့ C ခန်းမှာဟို data တွေကိုမသိမ်းသင့်ဘူးပေါ့နော်ဘိုင်းရက်တွေဘာတွေပါလာရင်ခိုက်သွားရင်ကျွန်တော်တို့အကုန်ပြတ်ကုန်မယ်ပေါ့အမှန်တော့ window ကျတာတော့ဘာလို့ဖြစ်သွားပြီဆိုရင်ကိုယ့်ရဲ့ data တွေကအကုန်ပါသွားမှာပေါ့နော်ပြန်ဆယ်လို့မရတာမျိုးဖြစ်သွားနိုင်တယ်အဲတော့ C ခန်းရှိမယ် D ခန်းရှိမယ်ပေါ့နော် this PC ကိုပြန်ထောက်ကြည့်မယ် C ခန်းရှိမယ် D ခန်းရှိမယ်ဒါဆိုရင်ကျွန်တော်အမှားကဒီ C ခန်းထဲမှာ data တွေတော်တော်များနေတဲ့အနေအထားမှာရှိတယ်1.96GB ပဲရှိတော့တာ 69.1GB ရှိတာ哦လी 1GB ရှိတာ哦 1.9 2GB နီးပါးလောက်တကယ်ကြော်ကြော် 2GB နီးပါးလောက်ပဲကျန်တော့တာပေါ့နော်ဒါဆိုရင်ဒီတည့်ရဲ့ data တွေအသုံးမလိုတဲ့ data တွေကိုသွားဖြတ်တဲ့လေပေါ့အဓိကပဲကျွန်တော်တို့သိရမှာကဒီက2ခန်းရှိတယ်ကိုက folder တွေဘာတွေစောက်ရှင်တဲ့ data တွေစိတ်ကြည့်ရင်ဒီထဲမှာပဲထားပါပေါ့နော်ဒီထဲမှာထားတာအကောင်းဆုံးပေါ့အဲဆိုရင်ဒီ data ကိုဖွင့်ကျင်လဲဆိုရင်အဲ့ပုံမှာမောင်းနဲ့နှစ်ချက်တောက်ဖွင့်လိုက်ပါเนาะအဲ့ဒါဆိုရင်ဒါကဒီထဲမှာကျွန်တော်တို့ထည့်ထားတဲ့ file တွေပေါ်လာပြီပေါ့ဒီထဲမှာ file ဖွင့်ကျင်လဲဆိုရင်ကျွန်တော် AMP တို့မှာပြောခဲ့သလိုပဲဒီပုံမှာမောက်ပေါ်မောက်ကတိုင်ပြီးတော့ right click တစ်ချက်နှိပ်မယ် menu ထိသွားမယ်ပေါ့เนาะ menu ထိသွားပြီးတော့ folder ကိုစောက်လို့ရတယ်တူတူပဲเนาะဒီ screen မှာ right click ထောက်ရင်လေဒီပုံစံအမဲကြာလာတယ်နော်ဒီအထဲက this PC ထဲက store ထဲကိုဖွင့်ပြီးတော့ right click ထောက်ရင်လေဒီလိုပဲကြာလာတယ်အဲ့တော့ view ကိုတစ်ချက်နေ insert ledger icon ledger icon ရှိမယ်ဟော icon ကြီးတွေကိုကြီးခိုင်းတာမျိုးနော်ဟော view ကိုတစ်ချက်နေ median icon ဖြစ်သွားမယ်view ကိုတစ်ချက်နေ small icon နှိပ်လိုက် icon လေးတွေသေးသွားမယ်။ or view ကိုတစ်ချက်နှိပ်မယ်။ lid နေနဲ့ထားမှာလား။ or စည်ရင်းနေနဲ့ထားမှာဆိုရင်ဒီလိုလေးဖြစ်သွားမယ်။ right click ပြန်နေ view ကိုတစ်ချက်နေပိုးတော့ပိုးလာရနော်။ပိုးတော့ပိုးလာရ။ or ဒီလိုလေးထားမှာလား။ထားလို့ရတယ်ပေါ့နော်။view ကိုပြန်နေတိုက်တယ်နေနဲ့ထားမယ်ဟောတိုက်တယ်နဲ့ထားတယ်ပေါ့နော် view ကိုတစ်ချက်ပြန်နေ right click ခေါ် view တစ်ချက်နဲ့ content နေနဲ့ထားမလားဟောတော့လည်းနေသူတက်လာတယ်ပေါ့နော်အဲဆိုရင် right click နေ view ကိုပြန်ခေါ်ကိုကြိုက်တဲ့အနေထားနဲ့ထားလို့ရတယ်ပေါ့နော်ဟောဒီလိုလေးလေးနေနဲ့ထားရတဲ့ဆိုလည်းထားပေါ့ဒီလိုလေးထားလို့ရတယ်ဒါဆိုရင်ကျွန်တော်တို့ကဒီ this PC ကိုဖွင့်ကြည့်ပြီးတော့ data ခန်းနှစ်ခန်းရှိတာကိုတည်သွားပြီးအဲ့ data ခန်းထဲမှာကျွန်တော်တို့ folder လေးတွေကိုစောက်တက်သွားပြီပေါ့နော် folder စောက်တာကိုမမင်းနဲ့ right click နဲ့ new ကိုနှိပ် folder okay လိုက်ပြီးတော့နှိပ်ကြည့်ပါဖွင့်ကြည့်ပါကျေးဇူးများတင်ပါတယ်နော်နောက်ပြီးတော့မှပြန်တွေ့ပါမယ်